အားလုံးပဲမင်္ဂလာပါရှင် Third Way of Cooking and Burmese blog မှာကြိုဆိုပါရရှင်ဒီနေ့တော့အင်္ဂမေမေကစားတောက်ပြက်နေရဲဆိုတာနဲ့ထက်က3ရမ်းဟင်းညိုလေးနဲ့ကြက်ကြော်ပူပူလေးကိုကြော်ကျွေးမှာဖြစ်ပါတယ်ရဲ့မေမေလိုပဲစားတောက်ပြက်နေတဲ့ green ပြက်နေတဲ့သူတွေကိုလည်းထက်ရဲ့ဗီဒီယိုလေးကိုကြည့်ပြီးလိုက်ပြီးချက်ကျွေးလို့ရပါတယ်ရှင် Mustard pods, quail eggs, chicken legs, chicken head, chicken breast, Chinese celery, onion, garlic, ginger, dried mushrooms, dried flowers. တက်ကတော့ရတာမုတ်တွေပါရင်နေထားတဲ့ကြက်သားလေးတွေကိုစီပူပူလေးထဲမှာတရုံးချင်းစီထည့်ပြီးတော့ကြော်လိုက်ပါတယ်သားလေးတွေကျွတ်လေးဖြစ်သွားပြီဆိုလို့ရှိရင်တော့ကြက်သွန်ဖြူကြက်သွန်နီလေးတွေကိုစီပူလေးထဲမှာအိုးလေးထည့်ပြီးတော့မှသူတို့ကိုလည်းကျွတ်တဲ့အထိထက်ကကြော်လိုက်ပါတယ်ကြက်သွန်လေးတွေကျွတ်သွားပြီဆိုရင်တော့ကြက်သားလေးထည့်လိုက်ပါတယ်စွန်လေးတွေကိုလည်းအယောင်လှလာတဲ့အထိလှော်လိုက်ပါမယ်ပြီးရင်တော့ကြက်ချီတော်ကောင်းလေးတွေကိုကြက်သွန်ဖြူချင်းလေးနဲ့ပြုတ်ထားပြီးတော့ခရမ်းချင်းသည်မိုးကြောက်ပန်းကြောက်ပစွန်လေးတွေကြက်သွန်နီလေးတွေဂုံထည့်ပြီးတော့တည်လိုက်ပါတယ်။သီးစိမ်းလေးတွေထောင်းပြီးတော့ပဲပြားရင်ငုံဦးရဲထည့်လိုက်ပါတယ်။ရင်တော့စူအောင်တည်ထားလိုက်ပါမယ်။စူလာပြီးဆိုရင်တော့မုံညင်းရွက်လေးနဲ့တရုတ်နံနံလေးကိုထည့်လိုက်ပါတယ်။ခဏတည်ပြီးရပါရင်တော့ကြက်သားကြောကျွတ်ရွကလေးနဲ့တုံရမ်းချင်ဆက်ပူပူလေးရပါပြီ။ထက်ကတော့ဘိတ်ချင်လေးနဲ့တွဲပြီးတော့စားပါတယ်ရှင်။ထက်ရဲ့ page လေးကိုလည်း like and subscribe လေးလုပ်ပေးဖို့ဖိတ်ခေါ်ပါတယ်ရှင်ကြည့်ရှုပေးတဲ့သူအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်နောက်ထပ် blog တွေမှာလည်းပြန်တွေ့ကြပါမယ်ရှင်